ကလေးတို့ရိုင်းအစုပ်အတက်ကျွမ်းကျင်သွားပြီဆိုရိုင်းအတက်ရိုင်းအရက်ခြေတော်တစ်ချောင်းတော့နဲ့ခန္ဓာကိုယ်နိုင်အောင်လေ့ကျင့်ဖို့တဲ့အခုဒီနေ့ပြအဲ့ခြေတော်တစ်ချောင်းနဲ့ခန္ဓာကိုယ်နိုင်မှကိုကန်တဲ့နေရာကိုတော့တော့ဒါတို့ဒီကောင်ငိမ့်အဲ့တော့အဲ့ဒါကိုလေးပြုနိုင်တယ်ဟုတ်ရိုက်ရက်ခန္ဓာကိုယ်ပေါ့ခန္ဓာကိုယ်ကဗျိုင်းလေးတစ်ကောင်နဲ့တူနေရမယ်ဗျိုင်းလေးတစ်ကောင်နဲ့တူနေရမယ်ဟုတ်ဒီရနေပြီးတော့ကိုရှိကိုကြည့်ပေါင်နဲ့တူတာဒီချော်လေးကတူလေးခောက်တာဒီလိုတွေပါလေမဖြစ်အောင်ဒီချော်လေးရှော့နေရငိမ့်နေရချအားမပါဘူးအဲ့မှာရှိကိုတက်မယ်အဲ့မှာအတွင်းပဲအပြင်ပဲကြိုက်တာလုပ်လို့ရက်မယ်ငိမ့်နေအောင်ရက်ဟောပြီးလှလေးရက်ဒါငိမ့်မှနောက်ပိုင်းခြေတော့ကန်တဲ့ခါမှာဖရက်နဲ့ကျွမ်းကျင်လေးရထားလိုက်ကျင်ညာချဖြစ်တဲ့ဟုတ်ပြီရက်ငိမ့်နေအောင်ရက်တောင်းတာအောက်ချောကိုတောင်းအောက်ချေတော့တောင်းမှာအောက်ချေတော့ကိုအားထက်အဲ့ဒါမှငိမ့်မှာရထားချနောက်ကိုစုပ်ပဲပြန်ရက်ဟုတ်ပြီโอเคငိမ့်နေအောင်ရထားချနောက်ကိုစုပ်ပဲရက်โอเคငိမ့်နေအောင်ရထားငိမ့်တာငိမ့်ပြီဆိုမှချထိုင်လိုက်တယ်နော်ဒါပြိုင်းပဲချတာနဲ့ပြိုင်းဖြစ်တဲ့ရိုင်းဟုတ်ပြီရက်မယ်โอเคငိမ့်နေအောင်ရထားငိမ့်နေရမယ်ချဟုတ်ဖြစ်တဲ့โอเคရက်ငိမ့်အောင်ရထားโอเคပါချဒါတို့အဲ့ဒါလေးကိုများကျင့်ပါခြေတော့တစ်ချောင်းနဲ့ကိုယ်ခန္ဓာကိုနိုင်အောင်ကျင့်နည်းဖြစ်တယ်အဲ့ဒါလေးကိုတခြားကျင့်ကြတော့လေးတို့โอเคနောက်နေ့တည့်မြင့်တဲ့ဟာကိုဆက်ပြပေးမယ် review